ဒီကကျွန်တော်တို့က driver မောင်းမယ်ပေါ့နော် driver မောင်းမယ်ဆိုတော့အဲဒီကိုရဲ့မာသာဘုတ်အတွက် driver ပေါ့နော် driver ကိုဖိုင်ဘာကွေမှာအခုဒါဝင်းဒိုးတန်းဆိုတာမကြသေးမီရထွက်တာလက်တလောထွက်တာပေါ့နော်အဲဒီတော့ကိုရဲ့မာသာဘုတ်ကဝင်းဒိုးတန်း ready ဆိုတဲ့ driver ရဖို့ကတော့ခဲရင်တာပေါ့နော်အဲ့ဒါတွေကနောက်ထပ်4 5 6လနေမှာဈေးကွက်ထဲမှာရောက်လာတဲ့ပစ္စည်းတွေမှာဝင်းဒိုးတန်း ready ဆိုတဲ့စာသားတွေနဲ့ပါလာမယ်ပေါ့နော်အဲ့ဒီတော့ driver ဘိုင်းနေအဲ့ဒီတော့ပို့ပြီးအဆင်ပြေတာပေါ့ဒါပေမဲ့ဒီ Windows 10ရဲ့ platform ကဘယ်ကနေစတူလာတော့ဆိုတော့ Windows 8ကနေစပြီးတူလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ driver ကိုဒီ Windows 8 Rare ဆိုတဲ့စာသံလေးပါတဲ့ driver ဆိုကျွန်တော်တို့တင်လို့ရတယ်ဟုတ်ပြီနော်အဲ့ဒီ Windows 8 Rare မပါဘဲနဲ့ Windows 7တွေတို့တော့ HP တော့ driver ကိုနေဆင်တော့အဆင်ပြေသေးမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီထဲမှာ driver ကိုတင်ခြင်းမတင်ခြင်းအပြင်ဘာလေးပြဿနာတက်တော့အများကြီးပဲပေါ့နော်အရင်ဆုံးကိုယ့်ရဲ့ဒီကွန်ပျူတာမှာ driver ဘာမသိတော့ဆိုတာလေးကိုကြည့်ကြည့်လိုက်အောင် this pc or right click ne property ဟောရမှာ device manager ဝင်လိုက်ပါဘောเนาะဒါဒီမှာဘာတွေမသိတုံးဆိုတော့သူမသိတာတော့လောလောဆယ်တစ်ခုတည်းပဲ pci simple communication controller ကိုမသိဘူးဘောเนาะဒါပေမဲ့ display ကိုသွားကြည့်လာဘူဂျီကိုသွားကြည့်လာ microsoft basic display data ရတယ်เนาะအသံကိုသွားကြည့်လာ sound high definition audio device ဟောရ network ကိုသွားကြည့်လိုက် reader pci gb family controller ဟောရเนาะအဲ့ဒီမှာကျန်တာတွေရေးမကြည့်စင်ပဲ VGA ရဲ့စောင်းရင်ကြတော့အင်မတန်အရေးကြီးတယ်အဲ့ဒါတွေကိုဒါအဲဒီ window ကနေတိုက်ရိုက်သိနေရဖြစ်တဲ့အတွက် default သိနေတဲ့အသည့်ပေါ့အဲ့အသည့်ဟာတော့မလုံလောက်ဘူးဟုတ်ပြီနော် hardware performance လည်းမကောင်းဘူးသူကဖြစ်ခဲ့တဲ့ဆန်းပဲပေါ့နော်ဥပမာတော့ဒီဘက်မှာ right click နေပြီးတော့ display setting ကိုတို့ကချိန်ညာကြည့်လိုက်မယ်အဲ display setting ကို advanced display setting ကိုကြည့်လိုက်မယ်ပေါ့ resolution change နေတယ်12.768 ရောရှိရချောင်းနှစ်မျိုးပဲရှိတယ်ဟုတ်ပြီနော်အဲ့ driver မတင်ခင်မှာ driver မတင်ခင်မှာနှစ်မျိုးပဲရှိတယ်ဘာမှလုံးလို့မရအောင်ပြီးတော့ပုံဒီပါးတွေမကြည့်လိုက်မယ်ဆိုလဲပုံရည်လေးတွေကြာပြီးတော့လေးနေတယ်ဘာလို့ဆိုတော့ driver မမှန်သေးလို့ဟုတ်တယ်နော်တို့ကွန်ပျူတာမှာတိထားမှာ hardware block ကောင်းနေကောင်းနေအဲ့ဒီ hardware နဲ့ kait တဲ့ driver software ကွန်ပျူတာမှာရှိနေမှာအလုပ်ကောင်းကောင်းလုပ်မယ် hardware ကတခြား driver ဖိုင်ကတခြားဘာရှိမကြိုက်ဘူးဆိုရင်ပြဿနာတွေအများကြီးပေးနေလိမ့်မယ်ဘောနော်အဲ့တော့တို့သူရမှန်ကန်တဲ့ driver ကိုပဲကျွန်တော်တို့ကတင်ရလိမ့်မယ်အတန်ဆိုတဲ့အတိုင်းပဲ window တီးတဲ့အတန်ကပုံမှန်ပဲတီးတာပေါ့နော်ဒါကိုသူရ driver တင်လိုက်မယ်ဆိုရင်အတန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အများကြီးလုပ်ပိုင်ခွင့်တွေအများကြီးရလာမယ်အဲ့လိုပဲ network မှာလည်းအဲ့ဒီတိုင်းပဲအဲ့တော့ window က default တီးတာတွေကိုမသုံးနဲ့ကိုယ့်ရ driver file နဲ့ကိုတင်မယ်ပေါ့နော်အဲ့လို driver file နဲ့တဲ့အခါမှာမူရင်း driver ကိုရရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဥပမာဒါကျွန်တော်တို့ this pc တွေဝင်လိုက်မယ်ဆိုဒီမှာAuxu Boat ပေါ့နော်တပည့်ကလေးနေလိုက်မယ်ဆိုရင် Auxu Driver တက်လာလိမ့်မယ်ဟဲ့နော်အဲ့ဒီမှာမသူ့ရဲ့မူရင်းမာသာဘုတ်ကနေအတူပါလာတဲ့ဗီဒီယိုခွေဆိုဟို DVD ခွေ software ခွေ driver ခွေဆိုကျွန်တော်တို့ဘာမှသိလုပ်ပေးနေစရာမလိုဘူးတခါတည်း install ဆိုပြီးနှိပ်လိုက်လို့ရတယ်ပေါ့နော်အဲဒါကြောင့်ကွန်ပျူတာဝယ်ပြီးဆိုရင်ပါလာတဲ့ DVD ပြားတွေကိုတိတ်ချသိမ်းထားမယ်အဲ့တော့ကျွန်တော် driver တင်မှာဖြစ်တဲ့ driver တွေဝင်လိုက်မယ်ဟိုရ driver တခုချင်းစီလည်းနှိပ်လို့ရတယ်ဗောနော်ဒါပေမဲ့ကျွန်တော်တို့တခုချင်းစီကိုတင်းနှိပ်နေတော့အဲ့ဒါအချိန်ကြာတယ် auto install ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ဘာတွေကို install လုပ်မှာလဲဆိုတာကိုသူကမေးလိမ့်မယ်ဗောနော်အဲ့ဒီခါကျရင်ကျွန်တော်တို့က driver တွေကို install လုပ်မယ်ဆိုတာကိုရွေးလိုက်မယ်ဟော install the driver only ဗောနော်အဲ့ဒါကိုရွေးပြီးတော့ okay လုပ်လိုက်မယ်ဟောအဲ့ဒါဆိုရင်အဲမင်းအားတဲ့ reboot တခုချဖို့လိုအပ်ပါတယ်တဲ့ตัวตัวดู driver တွေတင်ရင်းနဲ့ restart ကြာသွားလိမ့်မယ်ဗောနော်ကဲโอเคနေလိုက်မယ်အဲ့ဒါဆင်ဒီမှာအဲ driver တွေဒီမှာတင်နေပြီဗောနော်โอเคဒါတွေပြီးသွားရင်ကွန်ပျူတာ restart ကြာပြန်တက်လာရင် driver တွေအားလုံးတင်ပြီးသားဖြစ်သွားမယ်ဟုတ်ပြီနော်